ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်ပိတ်သက်တွေကိုအနှွေပညာပင်လယ်ကြီးတွေကနေစိတ်ဝင်စားဖို့ကောင်းတဲ့တည်င်းလှိုင်းလုံးတွေနဲ့အတူလလဝေးအစီအစဉ်ရောက်ရှိလာပါပြီရှင်ဒီတစ်ပတ်ရဲ့လလဝေးအစီအစဉ်မှာတော့ဇပိုးမလေးရဲ့စပင်ကိုဘသူချွတ်ခက်လဲစိတ်လက်စွတ်လေးကဘသူပေးထားတာလဲမိုင်းနဲ့ဘာဘီ the live action ဆိုတဲ့တည်င်းများကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ပရိသတ်များစီညောရမယ့်လလဝေးပရိသတ်တွေအတွက်ပထမဆုံးသတင်းလိုင်းလုံးအနေနဲ့ကျမစပိုးမဆိုတဲ့ documentary ဇာတ်လမ်းလေးကိုတင်ဆက်ပေးကြပါမယ်။ဒီ documentary ဇာတ်လမ်းလေးဟာဆိုရင်တော့နိုင်ငံကျော်စပိုးမင်းသမီးနှိုင်းရှင်မြင့်မို့ရဲ့အနုပညာလမ်းကိုဖျက်သိမ်းရပုံတွေ၊ခက်ခဲမှုတွေ၊တချို့သောအနုပညာရှင်တွေရဲ့ဖိနှိပ်မှုတွေ၊တချို့သောအနုပညာရှင်တွေရဲ့ဖိမမှုတွေအစရှိတဲ့ drama ဆန်ဆန်ကြည့်ရှုခံစားရမယ့် documentary လေးပဲဖြစ်ပါတယ်။ကျမစပိုးမဆိုတဲ့ documentary ကတော့ပြည်ရမယ်တို့ပေါ်မှာဇာတ်လမ်းဆင်ပြီးပြန်လည်ရိုက်ကူးတင်ဆက်ထားတာမျိုးဖြစ်တဲ့အတွက်ကြောင့်ပရိသတ်တို့ရဲ့စိတ်ဝင်စားမှုကိုရရှိနေပြီးတော့ documentary မှာပါတဲ့ပြောက်ွက်တချို့မှာဆိုရင်တော့နာမည်ကြီးမင်းသမီးတူဦးကဇပ်ပုံးမလေးရဲ့ဆက်ထားတဲ့သပင်ကိုဆွဲဖြုတ်လိုက်တဲ့ပြောက်ွက်ပါတဲ့အတွက်ပရိသတ်တွေကဒီလိုလုပ်လိုက်တာဘယ်နာမည်ကြီးမင်းသမီးဖြစ်မလဲဆိုတော့ဒိုလောဒိုလောမေခွန်းနေတဲ့အတူစိတ်ဝင်စားမှုမြင့်တက်နေပါတယ်။ဒါပေမဲ့တရုတ်ဆောင်နှိုင်းရှင်မြို့မကိုတိုင်းကလည်းဒီကိစ္စနဲ့ပတ်သက်ပြီး documentary မှာပါဝင်နေသူ့ပေါ်မကောင်းခဲ့တဲ့အမှုပညာရှင်များကိုဖော်ထုတ်လို့ချင်းမရှိပဲသူ့ကိုလက်တွဲကူညီပေးမှာကဲများကိုသာအင်တာနက်ဒီပေါ်ပြလိုခြင်းလို့ပြန်လဲတုံ့ပြန်ပြောဆိုခဲ့ပါတယ်ပရိသတ်တွေရဲ့ယဉ်နှဲမှာတော့နှိုင်းချင်မြင့်မိုးရဲ့စပင်ကိုဘသူဆွဲဖြုတ်ခဲ့လဲဆိုတဲ့မိကုံးကတော့ရှိနေသေးပဲဖြစ်ပါတယ်။ကျမစပိုးမားဆိုတဲ့ documentary ကိုတော့ Love TV Film Production ကနေ29ရက်နေ့မှာစတင်ပြသခဲ့တာလည်းဖြစ်ပါတယ်ရှင်။ဒုတိယသတင်းလိုင်းလုံးလေးကတော့မကြသေးခင်ကပဲကောင်းလေးပေးထားတဲ့အစိမ့်လက်စွပ်နဲ့ပွဲတက်လာတဲ့ Deepika Honey ရဲ့အကြောင်းကိုတင်ဆက်ပေးကြပါတယ်။ Deepika Honey ကိုမိုင်းလိုလဲလူသိများကြပြီးတော့မြန်မာပရိသတ်တွေကလည်း Be Map My Ambulance ဆိုတဲ့စကားနဲ့အတူအချစ်တွေပို့ပေးကြပြီးချုံမော်တဲ့မျက်နှာတွေ့လျရတဲ့ကိုလုံးလေးနဲ့ဘယ်အချိန်ကြီးကြီး fashionable ဖြစ်နေတဲ့သူမရဲ့ကိုလုံးကိုတကဘာလုံးကအပိကြားပရိသတ်တွေကလည်းအများကြီးချီးနေပါတယ်။မချာသေးခင်ကပဲမိုင်းတယောက်ကတော့ interview တစ်ခုမှာသူ့ရဲ့လက်မှာဆွတ်ထားတဲ့စိမ့်လက်စွပ်ကိုကြွားသွားခဲ့ပြီးတော့သူ့ရဲ့ပရိသတ်တွေရဲ့နယ်ကိုခုလူခုလူဖြစ်စေခဲ့ပါတယ်။1992မေလ16ရက်မှာမွေးဖွားခဲ့တဲ့မိုင်းဟာဆိုရင်အသက်32နှစ်ရှိပြီးတော့မှ2018ခုနှစ်ကလေးကရှမ်းမပိဒန္နာစီဘီနဲ့စတင်တွဲခုတ်ခဲ့ကြပြီးမိုင်းမှာတရားဝင်ချပြထားတဲ့တခြားရည်စားရဲ့လို့မရှိခဲ့ပါဘူးလက်ရှိမှာမီဒီယာတွေကိုစိန်လွတ်စွလေးတကားကနဲ့ထုတ်ကြွားနေတဲ့ဒီကောင်မလေးမိုင်းကိုအားလုံးကမင်္ဂလာသတင်းကြားရတော့မလားဆိုပြီးဝိုင်းမေးကြတော့လက်ရှိမှာအနှွေးပညာအလုပ်တွေကိုပဲအာယုံစိတ်ထားမှာမို့မင်္ဂလာပွဲကိုလုပ်ဖြစ်အောင်မှာမဟုတ်ဘူးလို့ပြောထားပါတယ်ချစ်ရသူနဲ့တဖြည်းဖြည်းပိုနီးကပ်လာပြီးနောက်ဆုံးမှအတူတူရှိသွားတာမျိုးကိုပိုသဘောကျတယ်လို့လည်းဖြစ်ကြတာပါတယ်အားကြမိပါတယ်ဒီဗီကနောက်ထပ်သတင်းတစ်ပုဒ်ကတော့ဘာဗီကို live action အနေနဲ့မကြခင်ပထမအဆုံးမြင်တွေ့ရမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ဘာဗီဆိုတာကတော့1959ခုနှစ်ကဖန်တီးခဲ့တဲ့ဂျာမန်ဒိုလေးဖြစ်ပြီးတော့မှမိန်းကလေးအဆန်ဆုံးဥစ္စာပန်းရောင်အနုများများ colorful ဖြစ်ပြီးတော့မှထင်ရှားတဲ့ရွှေရောင်စပင်းပိုင်းရှင်အယုံမလေးဖြစ်ကနေ1980ခုနှစ်မှာတော့ game animated ရုပ်ရှင်တွေထွက်ရှိလာပြီးတဲ့နောက်မှာတော့တကမ္ဘာလုံးကပရိသတ်ပေါင်းများစွာကဘာဘီမှဘာဘီဖြစ်သွားကြပါတော့တယ်။ဘာဘီကို260ကြော်ကြား animation game cosplay color အယုတ်တွေအဖြစ်မြင်တွေ့ခဲ့ပူကြပြီးမြဲလက်ရှိမှာတော့ live action movie အနေနဲ့ထွက်လာတော့မှာဖြစ်ပါတယ်။ဘာဘီအနေနဲ့တယောက်ဆောင်မာဂော့ရော်ဘီ၊ကန်အနေနဲ့ရိုက်စ်ဂေါစလင်ကပါဝင်တယောက်ဆောင်ထားပါတယ်။ဒီဇယ်လန်လေးထွက်လာမဲ့ပုံမှာဝေဖန်သူတွေအနေနဲ့ဘာဘီဒေါ်ရဲ့ပုံရိပ်ကိုဖျက်ဆီးစေနိုင်တယ်လို့ဝေဖန်ကြပြီးတချို့ပရိသတ်တွေကလည်းဘာဘီရဲ့ live action ကိုမျှော်လင့်တကြီးဆောင်နေကြသူတွေလည်းရှိပါတယ်။ထွက်ရှိလာမဲ့ထွေလာတွေအရတော့ဘာဘီရဲ့အငွေသက်တို့အဖြစ်ရရှိထားတာကိုတွေ့ရှိရပြီးပရိသတ်တွေမျှော်လင့်ထားသလိုဖြစ်လာမလားဆိုတာကတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်ပရိသတ်ကြီး။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့လာလာဝေးအစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့လာလာဝေးအစီအစဉ်ကနေတင်ဆက်ပေးခဲ့တဲ့သတင်းတွေအပေါ်မှာပရိသတ်တွေကတော့ဘယ်လိုမျိုးမှတ်ချက်တွေပေးခြင်းလဲဆိုတာကို comment မှာဝင်ရောက်ရေးသွားလို့ရပါတယ်နော်နောက်ထပ်တင်ဆက်ပေးမယ့်လာလာဝေးအစီအစဉ်မှာလည်းဒီနေ့လိုပဲစိတ်ဝင်စားဖို့ကောင်းတဲ့သတင်းများစွာနဲ့အတူပြန်လာကြမှာမို့နှစင်းတို့ရဲ့လာလာကြည့် page လေးကို like and follow လေးလုပ်ပြီးစောင့်မျှော်အားပေးကြပါလို့ပြောချင်ပါတယ်ရှင်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်များအားလုံးပဲနောက်ပြီးမှပြန်လည်ဆုံတွေ့ကြမယ်နော် Bye bye.